စ်မတ်ကျွန်းမှာတန်းနဲ့ချီတဲ့ကနန်းနီတွေရဲ့နှစ်စဉ်အုပ်စုဘက်နေရာပြောင်းရွှေ့တဲ့ခရီးစဉ်စတင်နေပြီဖြစ်ပါတယ်။ဩစတြေးလျအနောက်ဘက်ကမ်းလွန်မှာတည်ရှိတဲ့ကျွန်းပေါ်မှာနှစ်စဉ်အောက်တိုဘာနိုဝင်ဘာလတွေလောက်ကြရင်တန်းပေါင်းများစွာသောကနန်းတွေရဲ့အသွားအပြန်ခြေရှုပ်တဲ့ခရီးစဉ်တွေကိုတွေ့နေရကြဖြစ်ပါတယ်။အဲ့ဒီအချိန်ဆိုရင်ကျွန်းအတွင်းပိုင်းမှာနေထိုင်တဲ့အနီရောင်ကနန်းတွေဟာပင်လယ်ကမ်းဆက်ထိရောက်အောင်အစုလိုက်အပြုံလိုက်ခရီးအတူနင်ကြပါတယ်။ကမ်းခြေ area တွေမှာမိတ်လိုက်ပြီးတဲ့အခါကနန်းအထီးတွေကကုန်းတွင်းပိုင်းမှာရှိတဲ့တောတွေထဲကိုပြန်လာပါတယ်။ကနန်းအမတွေကတော့ကမ်းခြေမှာတွင်းနေတူပြီးနှစ်ပတ်လောက်နေထိုင်ရင်ပင်လယ်ထဲမှာဥတွေဥချပါတယ်။ပြီးမှနေရက်ကိုပြန်ကြပါတယ်။ခရစ်မတ်ကျွန်းကကနန်းနီအမတကောင်ကိုဥပေါင်းသသိန်းလောက်ထိဥနိုင်စွမ်းရှိပါတယ်။ဥရီကနေပေါက်လာတဲ့ကနန်းသားလောင်းလေးတွေဟာကမ်းဆက်မှာသတင်းသုံးလေးပတ်ကြားတဲ့အထိနေထိုင်ပြီးမိကောင်ပေါက်အရွယ်ရောက်မှကုန်းပေါ်ကိုပြန်တက်လာကြပါတယ်။ဒီဖြစ်စဉ်ကိုခရစ်မတ်ကျွန်းပေါ်ကတိရခန့်တွေကတော့နှစ်စဉ်လိုလိုအသားကျရင်းနှီးနေပါပြီ။ကနန်းတွေပြောင်းရွှေ့တဲ့ရာသီရောက်တိုင်းသူတို့ဖြတ်တန်းသွားတဲ့နေရာတွေမှာကားနဲ့တခြားယာဉ်တွေမောင်းနှင်ခွင့်ကိုပိတ်ပင်ပြီးကနန်းတွေအတွက်လမ်းရှင်းပေးထားလေရှိပါတယ်။ကျွန်းပေါ်မှာတော့ကနန်းနီတွေကိုတိရကိုစားပြုတင်ငေရတခုလိုတဘောထားပြီးအကန့်အကွယ်ပေးချသလိုကနန်းနီတွေရွှေ့ပြောင်းတဲ့ခီးစဉ်ကိုတကူးတကလာဆောင်ကြည့်တဲ့ကဘာလက်ခီးသွားတွေလည်းရှိတယ်လို့ဆိုပါတယ်။ခရစ်မတ်ကျွန်းကကနန်းနီတွေဟာတောထဲမှာကြွေကြတဲ့အရွက်တွေ၊တစ်တီးတစ်ဥတွေ၊ခရူတွေ၊တရိတ်ဆန်အသေးကောင်တွေ၊လူသားတွေရဲ့စွန့်ပစ်အညစ်အကြေးတွေကိုစားတတ်ကြပါတယ်။ကနန်းအများစုဟာတွင်းနေဒါမှမဟုတ်တောထဲမှာကြွေကြနေတဲ့တစ်ရွက်တစ်ကိုင်းတွေကိုအကာအကွယ်ယူပြီးနေထိုင်လေ့ရှိပါတယ်။ဒီကနန်းတွေရဲ့ပြင်းပြတက်တန်းက12နှစ်လောက်ရှိကြပါတယ်။ပုံမှန်ဆိုရင်တော့ခရစ်မတ်ကျွန်းပေါ်မှာကနန်းညီတွေအတွက်ရန်သူရဲလို့တတ်တတ်မတ်မရှိခဲ့ပါဘူး။ဒါပေမဲ့အာဖရိကတိုက်ကအဝါရောင်ပရွက်စိတ်တွေဟာကျူးကျော်မျိုးစိတ်အဖြစ်ခရစ်မတ်ကျွန်းနဲ့ဩစတြေးလျတို့ကိုရောက်လာတဲ့နောက်သူတို့လက်ချက်ကြောင့်ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းကနန်းညီအကောင်ကြီး10သန်းနဲ့15သန်းကြားတည်ဆုံခဲ့ပါတယ်။ဒါဟာကျွန်းပေါ်မှာရှိတဲ့ကနန်းအကြီးအတွက်ရဲ့3ပုံ2ပုံလောက်နဲ့ညီမျှပါတယ်။ပင်လယ်ပြင်မှာသာပေါက်တဲ့အရာတွေဆိုရင်တော့ကနန်းညီသားလောင်းအကြီးအတွက်တန်းနဲ့ချီပြီးငလိပ်ကြောက်တွေဝေလငမန်းတွေကဖန်းစီစားတောက်တာခံရပါတယ်။အဲ့ဒီရေနေတက်ရှိတွေကလည်းကနန်းညီသားပေါက်တဲ့ရာသီဆိုရင်ခရစ်မတ်ကျွန်းတစ်ဝိုက်ကိုလာရောက်ဆောင်ဆိုင်နေလေရှိကြောင်းသိရပါတယ်။